တိပြမှာတော့ကျွန်တော်တို့အနန္တောအနန္တ5ပါးတွေရကျွန်တော်တို့တင်းတင်း3 4 5 6 8 8ပေါ့နော်9ပါးနဲ့10ပါးကိုကျွန်တော်တိပြပါမယ်အဲ့တော့ notes လေးကိုကျွန်တော်အရင်ဖတ်မယ်ဖတ်ပြမယ်ရေးလဲပေးထားမယ်နော်9ပါးလေးကိုတိပြမှာဖြစ်ပါတယ်အဲ့တော့ဟောပေါ့ဒိုရီမီဒိုရီလာဆိုဒိုရီလာဆိုဒိုရီအော်ဒိုရီမီဒိုရီလာဆိုဒိုရီလာဆိုဒိုရီမီနောက်ဆုံးပြီဖီမီအဆုံးဒိုရီမီဒိုရီလာဆိုဒိုရီလာဆိုဒိုရီမီလာဆုံးပြီဖီမီအဆုံးအဲ့တော့ဘာလို့ဆိုတော့၈3ပြီဒီကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့တပီကို၄လုံးတပားမှာ16လုံးစီမီကွေဘာဖြစ်သွားတာပေါ့နော် 16 လုံးဖြစ်သွားတယ်နော်အဲ့တော့ကျွန်တော်တန်ဖိုဘာလို့တည်ပြမယ်နော်တန်ဖို80လောက်တည်ပြမယ်နော် 1 2 3 go sorry ကျွန်တော်လက်ကနေလောနေလို့เนาะတန်ဘောက80နဲ့တွက်လိုက်မှာเนาะဒီမှာတော့80နဲ့ညီအောင်တီးရမှာ1 2 3 go လက်ကနေလောလောပြီးညံသွားတာเนาะအဲ့တော့နောက်ဆိုသဘောပေါက်မှာထင်တယ်အဲ့တော့ဒိုရီမီဒိုရီလာဆိုဒိုရီလာဆိုဒိုရီမီလာဆိုဖီဖီမီဟာမီလာဆိုဖီဖီမီဖီမီဆိုကရှေ့မှာသင်ပြီးသားဖြစ်တယ်အဲ့တော့ဒိုရီမီဒိုရီလာဆိုเนาะအဲ့ဒါကိုတီးမယ်เนาะအဲ့ဒါကိုဖြည်းဖြည်းတီးပြမယ်အဲ့တော့ဒိုရီမီတွေကိုကျွန်တော်ကဒိုရီမီတွေကိုခွဲလိုက်တော့ဒိုရီဟိုကဒိုရီမီတွေကတပိเนาะဒိုရီမီတွေဒိုရီမီဒိုရီလာဆိုဒိုရီလာဆိုဒိုရီအဲ့တော့ဒိုရီမီဒီယာအမြန်တီးရမှာအမြန်တီးရမှာပဲเนาะသို့တော့လေကျွန်တော်တိတာကိုခွဲတီးပြမယ်ဒိုရီဆိုတော့ F G ဆိုတော့ G နဲ့တွဲမယ်ဟုတ်လား F G ဆိုတော့ G နဲ့တွဲမယ်ပြရတယ်ပြီးဒီ C နဲ့တစ်ချောင်းပိတ်မယ်เนาะဒီဘက်ကလာပြောင်းလဲသွားဒီဘက်ကလုံးဝဒီကောင်နဲ့တစ်ချောင်းတွဲမှာ C နဲ့တစ်ချောင်းတွဲသွားမယ်เนาะ F G ဆိုတော့ G နဲ့တွဲမယ်ပြရနဲ့အဲ့ဒိုရီကိုပဲတီးလို့မှဒီမိတွေကြတော့ဒီပါကြီး C နဲ့တို့တော့မယ် AG sorry ဟုတ်တယ် AG FE DC ဒီ C လုံးနဲ့တွေ့တာနော် FG ကိုပဲတွေ့တယ် G နဲ့ပြရနဲ့ C နဲ့တွေ့မယ် AG FE DC ပြရနဲ့အဖီဒီစီတော့မဒိုဒီလာဆိုအဲ့တော့အဓာတော့ရှင်းတယ်အဖီဆို E နဲ့တွဲမယ် DC ဆိုတော့ C နဲ့တွဲမယ်ပြရနဲ့နော်ပြရနဲ့ FFGG ကမောင်းနေနော် FFGG ဟာရပြီသားဖြစ်သွားပြီဒါတိတ်မသားလို့လူလူလေးနဲ့ရတယ်ဒီလိုနဲ့လည်းပြိတော့လည်းရတာအဲ့လိုဒီလည်းရတယ်အဲ့လိုဒီလည်းရတယ်ကျဲဆိုဒီနော်ဘာမို့လဲရတယ်ရလေကူလိုက်ပူကောင်းတယ်ပြရနဲ့ဒီရပြီနော်ပြရနဲ့ဒါရပြီသားအေးအေးမောင်းနေအရှိမတည်ပြီလားလူနေကြောက်နေပြောင်းတော့ခွာလိုက်တော့ညံသွားတော့နော်အဲ့တော့တန်ဖိုးနဲ့တရား1 2 3 go ဒိုဒီဒိုဒီလာဒိုဒီလာဒိုဒီကျောင်းဆောင်တော့နားလည်မလို့ကျွန်တော်ပြောလိုက်ပါတယ်အားလုံးပဲကျမ်းမာချမ်းသာရှင်လန်းချမ်းမြေကြပါစေခင်ဗျာ